တငယ်စနော်အလုံးမဲ့မိင်္ဂလာပါအနီမတ်အနီဘဲကနေပြန်ကြည့်စုလိုက်ပါရတဲ့တော်နေတဲ့ဆော်မြတ်အနီမဲကတော့ဆိုလို level လေးရင် episode 4ဖြစ်ပါတယ်တိုက်ခိုက်မှုကိုရှောင်းလိုက်တော့ပေါပားနေတာပဲကြောက်နေလို့မဖြစ်ဘူးဆွဲထုတ်လိုက်တာနှုတ်ထွားခဲ့ရတယ်ဟာတံမှမှုကိုတိုးထားလို့ထင်တယ်ထတ်တိုက်တော့စရိုက်ပြတ်ထိုးရင်းနဲ့ရှောင်းလိုက်ကဘလို့တိုက်ရမလဲကွာတယောက်ထတ်တိုက်ရတာတော့လုံလုံနဲ့ဖပြင်းနေချင်းဘူးမမပပဘူးဆိုတော့အဆင်မပြေဘူးအဲ့မှာတိန်ထားတဲ့ဓာတ်ကိုထုတ်လိုက်ပြီးပိုင်းလိုက်တယ် လိုက်ကန်ကိုတတ်လိုက်လို့ level တက်သွားကဒီဓာတ်ကငွေ300တန်းအောင်တန်းနေဆိုပဲကင်ရရမယ်လို့တောင်မထင်လာခဲ့ဘူးဒံယာတွေပျောက်သွားတော့လိုက်ကန်တွေပါထက်ရောက်လာပြီဓာတ်ကပါညှက်နေလို့ထုတ်မရပဲဖြစ်နေခဲ့ကထွက်လာပါတော့ယာသွားတော့ခုတ်လိုက်တယ်အဲ့မှာလိုက်ကန်ကတားလိုက်တော့ကင်မီပြိုင်းလိုက်တယ်ဒီကောင်တွေကဟိုရုပ်နဲ့ရှင်ဘာမှမဟုတ်ဘူးလိုက်ကန်လဲထွက်ပြေးတော့ခဲ့ရတယ်ပင်မလို့ထိုင်လိုက်ကဟာ level 200ထွက်သွားပြီပဲဒံယာတွေကလည်းပျောက်သွားပြီ लेवल टू လာတိုင်းတမတ်စီတူးသွားတာပေါ့အလုံးပေါအောင်ငမတ်ရထားရဲနေစင်တအဝင်ဆိုရင်တော့သုံးမှတ်ပဲရတယ်တိုင်ပွဲမှာဆိုရင် level တက်တာမြန်တာပေါ့မြန်ပညာကအမှတ်များနေခြင်းတော့တမာမှုကပိုတိတာရဲ30မှတ်ပဲရှိတာတော့ခနာကူကပေါ်ပန်းနေတာပဲ level တက်လာတာနဲ့စွမ်းရဘတူးလာတာပဲငါပိုတမ်းမာလာရဲလိုက်ကန်ကတော့တက်လိုက်တာကိုကျွားတလိုဖြစ်နေပြီဒီကောင်ဒီမှာခရစ်စတယ်ရီမရှိဘူးလားအော်ဖြစ်စိပဲရတာလားလိုက်ကန်ရဲ့အဆွဲကိုချလိုက်ပြီဒီကဘာကအပြင်ကဘာနဲ့အတော်ကွာတာပဲဈေးမှလဲဝယ်လို့မရသေးဘူး အကောင်ကြောင်းလိုက်မယ်ကွာပြန်၃၀ရရတယ်ဒီတိုက်ပွဲကအီးဆင်းတော့ရှိတယ်အခုပါဆက်လို့ရမှလည်းပြန်ထတဲ့ကြောက်တုံးနဲ့ထွက်လို့ရပြီမဲ့ဘယ်နာမှာမှမတည်ဘူးအချိန်ကြလာရင်ရိခါကတိုင်ပတ်မှာအီးဆင်းဆိုပြီးမဲ့ဘော့စ်ကိုတောင်တက်ဖို့ကခက်တယ်အရင်ကျဲတဲ့အစ်စင်นี่မရောက်ခင်တိတ်သွိုင်းနိုင်တာပဲရုပ်တရလိုက်ကန်နေအများကြီးထက်ရောက်လာကကြောက်စီရမလို့ဘူးတစ်ခါသေးပြီးဂျင်ဦးလေပြေကျုံနေဒီကောင်မီဒီကောင်ကိုပိုက်နေခြင်းနဲ့ငါလည်းမတည်စင်တော့ဘူးဟဲ့တော့မင်းတို့လည်းမတည်နဲ့ငါကားတော့တစ်ချက်ထဲနဲ့တတ်ပြစ်မှာထတိုက်ရအောင်ရှယ်ပိုင်းလိုက်ရင်နောက်ဆုံးအချိန်นี้တိုက်ခိုက်မယ် ကူကျန်လာရင်စီးမြင်းလေးကိုလိုက်နာစီအောင်လို့တော့ဘူးဂျင်ဝူလည်း level တက်သွားတာနောက်ဆုံးတော့ wolf assassin ဆိုတဲ့နာမည်ပါຈັດသွားခဲ့တယ်အကောင်လုံးကိုကျိတ်လိုက်တော့ဒါကလစ်ချင်နေပြီဘလောက်သေးချီရက်လက်နဲ့ဖြစ်ဖြစ်ကူအောင်လိုက်ရင်အဲ့လိုဖြစ်သွားတာကြီးပဲ wolf assassin ဖြစ်သွားလို့တိရိစ္ဆာန်မွန်စားတွေနဲ့တိုက်ခတ်ရင်အစွမ်းတီးအလုံး30ကန်အောင်ဒိုးတဲ့အထိပါຈັດသွားခဲ့တယ်သူ့ရဲ့ပစ္စည်းတွေထဲမှာဝင်ပလေအစွဲ34ချောင်းဓာတ်ုနှချောင်းနဲ့ဂူအပြင်ထွက်တဲ့ကြောက်ပါຈັດသွားခဲ့တယ်ဒီလိုတံပါမဲ့အခွင့်ကြီးကနောက်ရဖို့မလွယ်ဘူးဂူပြင်ထွက်လိုက်ရင်ရောဒီမှာပါဆက်ဖြစ်သွားမှာလေဂိမ်းထဲကလူမျိုးပဲအကောင်လုံးပြတ်သွားမှလား နောက်ဆုံးတော့လေငါကဘာမှမသိတဲ့အရာရဲ့လက်ထဲမှာပဲဘုတ်တရရဲ့လက်ထဲကပြင်းလို့တလို့မျိုးပေါ့ကြဲတော့မယ်ကွာတခြားမွန်စတာတွေကိုပါတီးလိုက်ပြီး level တက်လာတော့အရာနာကလွယ်လာတယ်နမယ်ပြတဲ့အချိန်အောင်အောင်ပြောင်းသွားပြီးအဖြောင်ကငါထက်အာနေပြီးလိန်မော်ရောင်ကငါနဲ့အတူတူပဲလို့ပြတာအနီရောင်ကတော့ငါထက်ပိုချမ်းတာကိုပြတာပဲငါလည်းတော်တော်ချမ်းလာတာပဲဒီလောက်ချမ်းလာတာတောင်အဝကောင်ကိုကျုံးနိုင်မယ်မထင်ဘူးအယုံခံနိုင်စွမ်းကောင်းလာတော့တိတ်ချသိနေတယ် level 55တောင်ရောက်နေပြီမဲ့တီတာကသိပ်မခံနိုင်တော့ဘူးရှုပ်တယ်ကွာစင်းပြီ တဖက်မှာတော့ဂျိုဟဲစီဟန်တာအဖက်ကကိတ်တွေအများကြီးပွင့်နေလို့ဟန်တာတွေမလုံလောက်ပဲဖြစ်နေပြီဟီလာတွေရမ်းနေနေလို့တို့ဆီကိုလာဖို့ပြောတော့သူမှလည်းလက်ခံလိုက်တယ်။မြောက်ဘူးတာကိုျောက်တော့တကယ်ပဲဂျီယွန်ဘူးတာဟုတ်ရဲ့လားရုတ်တရက်ဇင်ဝူလဲအမိနဲ့ရိုက်ခန့်လိုက်ရတယ်။ဟာငါတာအဲ့မှာ final boss ဖြစ်တဲ့မွေကြီးခစားကကြောက်လာခဲ့တယ်။ငါတာကိုသူရဲ့ကြီးခုနေကဖြုံမမှောက်ဘူး။လာတိုက်လို့ဓာနဲ့တားနေကြကဒီကအကာကွယ်တွေကိုအနိုင်ရအောင်လုပ်ရမယ်။လာခိုင်းလို့ပြေးနေရပြီးအမိနဲ့ရိုက်လိုက်လို့လွတ်ထွက်သွားခဲ့တယ်။ရှင်ထဲမှာပါလိုက်တိုက်နေပြီးအပေါ်ကိုျောက်တော့တစ်ကစ်လိုက်ရှင်နဲ့ဓာနဲ့ကင်ပေါက်လို့ပြေးရပြန်တယ်။ ငါကအာနဲ့နေတုံးပဲဘယ်တော့မှတန်မာမှမလဲဒီလိုဘွားကနေလွမြောက်ဖို့ပေါ့ရှောင်းနေရင်းနဲ့အရိုက်ခံလိုက်ရပြီအပိခံလိုက်ရကအာနဲ့လွန့်လွအထင်သေးခံရတာဂျင်ဝူလည်းလှမ်းမိုးနိုင်စွမ်းရှိရင်ဩစာလွန့်အောင်လုပ်နိုင်နေအာနဲ့လည်းကြောက်ရွံ့ပြီးအရှုံးပေးရတယ်အထင်သေးခံရတယ်ပညာရှိတောင်တန်မာနဲ့တူရှိမှအာနဲ့လိုသစ္စာဖောက်ခံရမှာဂျင်ဝူလည်းမွေဘခုံတိုက်ရှင်နဲ့အရိုက်ခံလိုက်ရပြီဟာတန်မာလာမှဖြစ်မယ်မွေကထတ်တိုက်ခိုက်တယ်အဲ့ဒီအကောင့်နဲ့ရှိရင်ဒီကောင်ကဘာမှမဟုတ်ဘူးမွေအပေါ်ခုံတက်ပြီးဖက်လိုက်ကပြက်လိုက်လို့အတင်းယုံတော့တယ် ဒီမှာノーレナ။ကြံပူလဲထိသွားပြီမဲ့အသေးနှစ်နေလို့မွေလက်တွန့်နေနေတယ်။ရှက်ပြီပြမယ်။နောက်ဆုံးတော့မွေကြီးလေးလစ်သွားပြီးကျင်းဘူးလေ။ level တွေတိုးနေကငါရမ်းချမ်းနေပါလား။ဒီကောင်းချောင်းလက်နဲ့ကောင်းနေတောင်ရလာတာပဲ။ ကျောင်းတီးလာနေသွေးကိုခမ်းချောက်စီနေအစွမ်းပြပါပါရ။မူဝိစိတ်လဲရသွားခဲတယ်။ဒီယောက်ကြထလန်းလဲအရှင်နိုင်ပြန်ဖြစ်သွားခဲတယ်။ဂျင်ဝူလဲဘူတာကနေပြန့်ထွက်လာပြီးဘာတူလဲကွာ။ဒါနဲ့မင်းကဟန်တာလား။ဆောရီနော်အကင်းဖြစ်တဲ့နေရာကိုခေါ်သွားမယ်။အပြစ်မမွစရီတောင်းချင်နေလာလား။ကုံလုံးဒီဘကိုရှင်းပြီးပြီးကောင်ကြီးပဲကျန်တော့တယ်။ငါခန့်စားနေနိုင်ပြီ။ဘော့စ်အကောင်ကြီးကိုပေါ့။လမ်းမမှာတော့ဟန်တာဒီကမွစကိုခုခံနေပြီးဂျယ်ရီကတော့လုံချုံကြီးယူပေးထားတယ်။တခိုက်သမားတွေကမဘလုံးနေတာလဲ။ဒီကောင်ကြီးကကျန်လို့နေဂျင်ဝူလဲဒီအဖွဲကတင်ဝါအာနေတယ် စက်လက်နိုင်လုံးနဲ့ဤစစ်ရှိယောက်နဲ့ဒီစစ်တစ်ယောက်နောက်ပဲပါလိုက်မယ်ကုတရီသမားတွေကတော့ဒီစစ်နှစ်ယောက်နဲ့ก <laughs> ูเด็กကဖြဲကြောက်ပလက်ကျွနေတဲ့ဂျူဟဲကိုတွေ့သွားပြီငါပဲကြမ်းလိုက်ရတော်မလားဒီမွန်စတာကခုနကအောင်ထထအောင်အာနေတယ်ဒီကောင်ကိုအနိုင်ယူရမယ်ဒါနဲ့လန်းပေါက်လိုက်တာမွန်စတာလည်းတစ်ခါလေးလစ်သွားခဲ့တယ်ခုနတော့ကငါတို့ဝိုင်းထားတာတောင်ဘာမှမဖြစ်တဲ့ကောင်ကဘလို့လိုပြီးလဲသွားတာလဲဒါနဲ့အဲ့ဒီသားကရောဘသူဟာလဲအကိုအဲ့သားကဘသူပြစ်လိုက်တာလဲ ਉਹ ਨਾ ਹੰਡਾ ਬੇ ਹਾ ਨਹੀਂ ਸ਼ੀਡੋ ਬੂ ਜਿਨ ਉ ਕਾ ਰੋ ਟਕਾ ਨੇ ਖੀ ਤੋਆ ਲੈ ਮੈ ਲੋ ਮ ਟੈਂ ਹਾ ਬੂ ਤੋ ਤੋਆ ਖੇ ਦੇ ਐੜਾ ੜੀ ਕੋ ਜੋ ਹੈ ਕਾ ਟੂ ਤੋ ਆ ਬੀ ਜਿਨ ਉ ਯੇ ਅਸੋ ਨੀ ਚਿ ਚੂ ਬੇ ਕੇ ਅਜ ਲੋ ਤੰਗੇ ਜਿਨ ਰੋ ਅਲੰਗ ਕੋ ਅ ਤੁ ਬੇ ਚਿ ਤੂ ਣ ਸੀ ਬਾਰੇ